တဉ္ဇေပတာဖာနေမေဝဒါလလီမိကာသဒုတ္တသဖို့ခွတ်တလတစီခိနေလားဘာသာဒယပွေဒောတာအဆိုကမောလေယောအတာအခုနေလောတာစီညောလောတာရိစုဘဆုဒီတိုယကဒနေယာကိုလေအတကမာဒဣစရလလေအတဒေဘာလောယာကိုအဟိအခိုတေဒဣစရလအပွားစီညောကိုတေဘာလေအတဘာဆောတာစီညောတောတနမာဒကုဒကေတာတောတာလောဘာလေအမထောစီယောလေတာသွေဒောဣရုရှိလေလေတာမဟောလောအခုတဖာနေစီညောတာလေကိုပါကောတော့ပါလူတာဒူဆူလို့တာလေအဘူလဲအောတော့အဝီတဖာဖတ်တာလေစေအောလောဘာသာတော့တနေတာလေရွာတော့စီဝဲရောဝဲလေပကလာတမီပါတာအဲ့တဘာဘာပေါ်နော်တမီပါမာတတိနေတော့ဘာကတဲ့စီအောလေသူခိုဒီစီတလောတို့ဘယ်ယရုရှလေကဲတော့တာပူတဖာတော့ဟီအကဆနေသုခလပလကလာလဝိမေဝိမိကာအတာပဒီပကမလပိစလာဖူတိဖဒကုနာတိပါလောစတာပုကုနေလောကုနာတဖာတော့ပပွတတဖာစီညိုကတဖာဝိတဖာပတိကဲကုကဲနာပါဆောတော့မေတာလအဝတိတညိုင်ပတမလုပုနေဝတ္တိအတောမူလေတလူတပါတတော်တလူခုနေမတာပဏိပကမအောလောဘပါစမေတော့နော်တမိတဲလေတရာရုနေမတာပဏိပကမအောစေကောနေလောနေပတိပါဘုရားဖဲလပကွာကေပဣစရလဖိုဒီပါဤလောစာတာမိကောနေဝိမိကာနေတာလအဝဒမေပါတကလေဥဝေဒါလေအနေကလီထီတကပါတော့ယူတာကိုယူတာတော့ဘုရားပฏิဖိုင်အတာကမှုကမာတတော်တလို့မနုတိဖာဦးလဲနေမိမာလို့ပါနေနော်ဝေတာဝေတာကူအာမအတာတတော်တလို့တိဖာဘူးတတဘာထဲတော့ပါလကုခေနာဒီန်တလဲတဘာထဲတော့ကဆိုင်ယူနေတတော်ပါဝတိဦးတော့တာလဲဘာထဲတော့လူတော်တလဲတဝတာပေါ်လူတော်ဖူးတာဒီပါတော့တဘူတာဘတ်လဲဝတိတတော်တော့ကဆိုင်ယူနေနော်ဝေဝဒါစိကောမိကွာလဲပေါ်ညောကဒေဒေစိကောဝတိကူတတာအဲလဲဆဒုခီစပုတ်တဲနေကူတတာအဲဒီတော့လဲဆဒုခီစပုတ်ခီနေဝတိသူလောတာကွီတာတော့မာတာလဲတာဆုစုကောတကတောက်ဆောဘီဆောဘလဲဆပဆဒုခီစပုတ်ခေါ်တယ်ကူတာဘလာတာတော့ဥမှုတတော်တလူမယိုးသားတဲ့အသက်တော်နော်တတိဖာနေအဆဒုခီစပုတ်ခီယောနေပပလာစကွာဒါလေဟောတော်ကွေဒါမူကမဲတိဖာလေအဟီအိုဟီဒါဝဲနေမတာဟောတော်ခေါ်ဝဲနေပတတိကမဲလေမူကမဲတိဖာဖော်ဝဲရဝဲတော့ပါဟီနေလူလူဆေဝဟီနေလူတာလေလူပါဝဲခဲလဟီကွေတနေနေပါတာဟောတော်ကွေရောအဝေးစကောဝိကသရတပါတပါနော်ဒီတို့လေဆဒုတ်သပုတ်ခီနေဝေအတ္တဟေတာဝေတော့ဧတာအဲရဲ့နော်ဝေစကောပပလာထော်ရတာနော်ဒီတဲ့ရယကုခုတေဣစလအပွာတိညောကိုတေကနလာတိတတိညာတတိညောတောကရဥဒတသမေပါတဲ့နော်ဘာဝင်တာဟေတာဝေမိမိအလိုဘာတလေတာအဲနော်ဝင်းဒီတို့အဲဆဒုတဲဆဖို့ခီယနေပပလာစကောရတာနော်ယာကိုအဟီကိုတေဣစလအပတ်စီယောကိုတေပလအတ္တဘာအဲတစီယောတောတောမာဒကုဒကေတာတောတလူနော်တစီယောတောတရားမြတ်မှုလေအဝတိပဘာအဲဒါတော့မတ်လူတမတတော်တလူမတ်ဒကုဒကိဝဒါလဲဆပုတ်စီနေနော်ပလအမားထောစီယောလတသွေတော်ယရုရှိလေလတမအဲလောမာတိမဝေါတာနော်မာတိမဝေါတာတော့သူထောဘောတော့အခုအဝေလတသွေလဲပဖာလဲအဂတတော်နော်တဲ့ဒါပလအမားထော
ခုအဝေလေခီခေါ်လေသူတော်ရတာလေဒါထွေနေပါဆူအလားကေခီခေါ်အခေါ်သူတော်အခီခေါ်တတခဲလို့တော်တာမတိမာကောတာဂတူရဆောတာဒီပအဝေဒါစကောနေလောတော့ဒီတော်လက်ဆပ်ဖို့တစီတဲနေအခုတဖာတော့အခုတဖာနေစီညောတယ်ခုဖာကောတော့အဝေပွတဲ့လပ်ပိလာယူနော်ဝေစကောခုတဖာပပွတာတဖာစီညောကောတဖာတော့တိစီညောတယ်ကမနီခုဖာလာစကောဝနေလောအမိကောလေပေတဲတယ်လေဝါလူတာအဒူစကောတူလို့တယ်အဘူလဲဝောတဲ့ဝါလူတာဒူနေမတူလို့တော်လို့ရောပေါ်ကမူလေတာဘာကဆာယတာပဒတူလို့တနေလုကမဏီအဘူလဲတကောဝေပွဲပစုစကတစကောပဘာဖတ်တာပတောဖူစရာတဖာပမယွာတာတိဖာလေအတူလို့တူလို့ရောကလူထားစီတတဲလို့တာတော့ဒီတို့ပဘာဖလို့ပတာပပပတာကလကလမေဝေပပပတာတာဒီပနီပူကစောဒွာတော့မေတလပူရေပတုပတာနော်ဒီလိုဆက်တူလို့တာအဲတာဘူလဲလို့အဝအဝီးတဖာဖတ်တာလေစေဝဝီနေပါဖတ်တာနော်ဖာရကလူတာကွာတာတော့ပါစောစီတာဒီတကနေပါတာကစောလေအဲလေကဆာရောတော့ဒုတိယပေါ်ကုန်တေပလိုပေါ်ကုန်တို့လို့တော့လို့ပေါ်ကုန်ပါစရာဝတိမာတာလေစေဝပါစရာတနေတာလေယူပါတဲ့အတတနေတာတူယူပါပါစတော့ဒီတော့ပါတဲ့ဖရလေပူလေဦးလေတူနော်ပါဒါရေးအကြောင်းပြနော်အမြတ်ထုတ်စီပါရေးလုစားတာဒီပါနေဦးဝဲတာလို့ဘုရားပါပါပတာကိုကတဲ့နော်လွတ်ဆူဆူတော့ဖနေမိဝဲတော်ဝဲလို့ပါတိဖန်နေအတော်မူတော့မေတာလေဝီတဲ့ပါတင်ညာဝတိပါချကိုနေနော်ကေဘလောအသူကေတော်ကေရောဘုရားဖေဝတိပါသူတာတော်တာတော့ခီကောတမူတကူဖဲလဝီမီကာသာစီရတယ်ဝီမိကာကတူတတိဝီအလောခိနေနော်ဝဲတာတဲတာနေဘာထွက်တော့ကိုဣစရလဘာထွက်တော့ကိုယူဒာတော့ဒါအဲ့တာတော်ဒီဖလည်းအာထောတော့ဝဲတဲပလောပဲဒါလည်းနေနော်ယေရုရှလင်ကလောပေါ်လားဖမိဖလည်းအစဖို့တတိခိနေဘာကတဲစီယိုလသူခိုဒီစီတလောတော့ယေရုရှလင်ကကဲရတာပူတဖာတော့ဟီအကဆနေသောကလပလကလာလောဝေတရီကဒီနေဒါလည်းနေအနိတကရာနေတကယ်တော်ဒီပါနော်ယေရုရှလင်အိုဒီရတာဝေကကလာနော်ပလလက်တောင်နုမတာကတာကဲတူဖဲလဣစရလလောပလီပတမနီော်လေးအရှူနော်တောပါလပူကနိစာရမတာတဲ့ဟဲမန်နေပါဆိုတော့ဟိုယူဒာတကောနေအိုဒီရတာမူမူကကူလောဘုရားပမန္တလီဝိတကတုရနေတမလောဘာသာဝအခုတော့တူပကကေလတရတမီဤနော်ပေပတိပါလေအဝိယေရမိယာစကတောအနိတကရာပူကွေလဝိမိကာအတာတေတာဝိမိကာနေတဆုခောတော့ဝိယေရှာယနော်ဝိယေရှာယနေမိပွားတကလေအမေမေမျိုးမင်းတွေနော်ဘုဒုပပွားပါကေဒုကေပါပါတူဒုကောဒုအစရတွေ့တော့နူလာဟာလို့လေအဆောပါအနောပူဒောဘူဒတီဒနူလာဟာလို့ရပကတောတလဝီကလိုမိမိဝီမိကဟာနေမတာဒီတော့တူဖလာကေဆောပါမေဒါပပတောမူတကတော့အဝဲလွတီတာမာတာကုဒဥဝဲတတိလပါတော့ဒီကဆောကဟေမူဟေဒါလေကကတောတာတော့လေအဝဲပုနေဖမကလေတော့နေနော်ပပလာရလေကစားရမေအကစားခေအလေအတဆုတကမောနော်လေယွာအတဝေဟထောရတာနော်ယွာအတဟဲလောပါလေအလူကိုတော့ဝေတာကတိုးထောတာနော်ကတိုးထောတာလေဝီအတကတိုးနော်ဖဲ့နေနေအဆုဖို့ခွာအဆုဖို့ခွာယပွေတော့တာအဆုကမောလေယွာအတအခုယပွေတော့သောမလေးရတာကိုတော့အဝဲမိတမေဘာရလည်းအမီတို့ဟုမိတို့မိသွားဘာသာတော့မိလေးရအတာလောပါလို့လို့နေဦးတဲတေးလောပါတော့ဘာကတူတော်ရတာတော့ခုတော့ဖေးကြီး
มีทะเลปะบาปาตุปาตาสิโกเนาะตากตูเลอเวกตูเอลสุสอตมีสิโกทะเลเวตุโลกินาโดยาเลปะสอตมุนีติไฟเนเนาะโอดอมีกว่าเกตาคุตานาโดตาปะตาปราชิญโญโกวิโยตาอุตราตมะติภะเนปาตุลูปาวะมุเลตาวิโรตาเอกติเปปานุปัตตาวิตาเอรก็คือเธอมูตาวิอาเวอโลเวดาเนาะพุทธทีเมวาเลอปากปากวิยอัตตุตาโตอัตตโตตาลุติปานิเกโตวาตะเดบาภูมะกมาตาลุดมุมุนิโลนะเวเพยเนเนวากุปันนาติไปกบามาตะคิตาปะอัตมาตะกะเกบลุเกโพเกโตตาสุเลยอพอกมุอกวนิอติหินิเวตักขะตะยะเลกมะทุโตโตโตตะกมะบาโบมาญโลอตะวิมิตะเลกมุกมะปะโดสิโกโลพุทโธตะคุตานะตะปะโลสะตะเลตุลตะติปะเนกบะหินิยอกลุทารีซอสคีดีตันเนเคลเลกมุโลกะเนพอกมุโลကပတိညာယောကလူထာလီစောစကီပပနာဖွေဝေထနေတော့ကပသူလလူကေရဒဆူပောဂုံမွေဥဒတာဒူဝီတေဘာဒလဲစကောလောကိုနေဖေးဖလပကွာကေနော်ပတဘာထွေတော့ကဆိုင်ပါနေသူတမီမာတပမပတာဒီဆူဆတ်တော့လောမေဦးနော်လောမေဦးနေဖဲလပလူပါဩခပလဲအော်လောခလုတ်ပလဲနေလောခလုတ်တော့မေဦးကပေါ်လို့နေပါဖဲလတတလူလဘလဘာနေပနေလောရေခလုတ်တော့မေဦးတီနေပါဖဲလပတဘာထွေတော့ကဆိုင်ပါပတဘာထွေတော့ရွာခလူထားဝေတုတမီဒီတော့မကမိခလုတ်တခါတည်းဖဲလပလူပါမတဲ့ပကလဲအော်တော်တော့ဖဲလပတလူလနေပကမာပေကွေရနေသူတမီတွေဟိုတော့ဖေးနော်ဝဲတာခဲလအလိုလေပကပတူပါတာတော့ပတာဘာထွက်တော့ကဆာရွာပတာဘာထွက်တော့ယူအကလူတာဤကမမေတော့ထဘုတ်တဘူယကိုတပီယကိုစကောနေလောနော်တော့ဝီမိကာဝဲတာတော့တော့ဒါလေကဆာရွာကုထောတော့ကုထမဝဲတာကဘာကုထောယူအကလူတာတဘာပါစီကိုနေနော်မိမိဝီအပလာတီဖာနီနော်ဝေအဘကွန်ဆမေဒတမေစကတပါတလို့ပိုရဖေလစပုခွန်နော်ဂျပွေဒတအဆုမလေယွာတာကူတော့ဝီမီကာဝေဒာအနောဆာဒဝေဟီကီဝေခရက်ဒစ်ဆူကဆာယွာအတတာဆိုစီလာလောဘောနော်ယွာအတတမေလေယခုဘသမီးလေးယူပါဘသမီးလေးစုမဘတခဲလေမိဒါလေယွာအတတော့အစိုးမအပြီပါနေနော်တချီညောတော့တာကြီးစုပါဆိုဒီတော့ယကဒိနေယာကိုလအတကမဣစေလာလေအတတဲ့ပါလို့ဝေဒီကွေတဝေခဲလေသမီးယမလေးတာဒါရေတတိညာနာပေါ်တော့ဧတတစုတဆွေတတဥပယပကလူဘောဝမူယူပါအဲ့တကောဟဲဝဒါလေယွာစုမယွာအတနေနော်နိဒီပါဘုဒ္ဓဖေးဘွေစကောပကပါဘလောသူဘလောတာလေအတ္တမတကုတာဤတောဘုဒ္ဓရာလောတမတခိတပအတ္တမဘုဒ္ဓဖေးပကပါပတုပတာဒီယောပကုတတော့ပမတာကိုပါလေမင်းနစ္စတာနော်မင်းနစ္စတာနေအနော်နော်နေမင်းတော်ပါလေအပါမတခိတပအတ္တမလောတိကောဘဘကလူကောသောတာဝေလသူလတနေလေယောပါကုန်ကုန်နီလောနေဘာမီဝေဒာဒီနေစကောလောဘုဒ္ဓဖေပတိပါလေအစပုအစဒုတစပုခုနေနော်ဝိမိကာစဒုတစပုခုလောယကပရှမရီလတာပူလဟောကိုအကောပူစပိအလောတာသူတလက်တိလောကွေအလတပါစုကစစုပူလေကလောပလတ်တော်အခေါ်တိတပါလောဟေးနေကဆိုင်ပါစီညောနော်လေကလီစုတကပါရှမရီဣသရလအကောအတူနေ
သိဒီပါလေတာဟိပလောစုပလီတိတကပါလမ်းမေဘာပေါ်ယူတာပိုတိပါဝေအလောဝေတာလောဘုဒ္ဓဖဲလပကွာတာဂိတမီဒိတာခိုတာနာတပါဘုဒ္ဓတာကမှုကမမကမတာတုနိနိပေါ်ကမှုတိပါချေကောဝေတပူတော့တကမချေကောမဒီပါဒီနိဘုဒ္ဓအလောလေဝတိကခာကိတာသုကဆာကုလောဝတိကဘာခာကိတာသုကဆာယောကိုတကဘာကုထောယွာလေတာတောတာလိုအပူစိကောနေလောဒီပါလေအတာခာကိတာတကုနိတိုဘာကုဒခေတောကိတာကောတကလောဝတိဝလောပမကေတေတိလီဝိတာကတုလေအတေတေတာဝီဒီလီအနိတကယာတော့တဆူကောတော့ဝီယရှာယလောလောခီဝီအနိတကယလောအေဝီယေရမိယအေဥထောတော့ဝေတာအတာဟီပလောတော့အတာတေဆူအဂိတကလုတိဖာယီဒီတော့ဒါဝီဒီဘိုင်အတာဟီပလောလောဝီတကတူရနေပမိကွာကေကိုယူတဲ့ဖာကွာဩဒတာဟီပလောလတချီညောလကဘာဝေတိအတာကမှုကမှာကိုကိုထောဝေတာလတပေါ်လကေတာဘောကိုထောလတပေါ်ကေတာတော့ဖဲလတပေါ်တာကိဝေတာနေဝေတာတိတပါဩဒတာအမဂန်ဂျေစီကောလေကဆာယောအတာဆွေလကဘာကိဝေတိလကချုတကေဝေတိလအတာကောတာကေလောလေတချုတကေဒီပုနေကဘာဆွေကေလောတာဆွေတိတပါအပူတော့လတာမတုတကွေအတိပါလေကူလောမီကေလတာစောခတိပါမီရီနေပါလေကမာထောတာဤပဒုဥထောတာသူပြဲ့နေပတတေဆိုစကဒီမေရှိယတော့တော့အဝိဇ္ဇကလတ်တော့ဘွက်တော့ကေလဆာတာဘူးရှိပီလောနေပတိပါပူရောဖေးပတိပါလေဖေးတာလေအဝတိဝိတိပါတဲနေသူလဝိယေရမိယအစိုးနေဝိယေရမိယတဲတော့ဝါနာဘကမောဘတ်တူလောတသိကဲတော့ကေတာကောတကေဖာဒူလအဝဲတာဘာသွေတော့တာကတူတာလူဝီကလိုယီဘုဒ္ဓပမိကွာပဲဝီယေရမိယဆုဒခိစီခုအပူနေနော်ကသတော်ဖဲလေဖာလေအစပူတသီလာနော်ဘကသတော်ဖာပဲနေဘတ်တူယူဒာအပဒူဖာဒူတဖာနာဟူတာတဖာနေတော့ကဲတော့ဝဲလေစောပါအီသူရွအီပူနော်စေနော်လေကလဲဆောလေယောပက်ထရောတော်နေလောပလူတာတို့တော့ဝိတပါစီပါဘုဒ္ဓဖတ်တို့လောပောကမူခဲ့လို့လောစီဝဒဘုရားတကယ်ဤကရဘတာစီညောတီလောအေဒီကတိုတာကတိုကတိုတာလေဝိကလုထောတာဝိတဝိဒီတုနာဟုလတုနာတို့လောဝိယရမီယာလတာအေဘာဘောကလုလောလတာတူဘာပောတာဘာပောပူဝဒါကတိုဝဒါဒုတိညာဝဒါလေအဘာထွေတော့ဝိရုရှိလေကလောပောဒီတော့မကဝိမိကာဆဒုတသိခိငါဆဒုတသဘုတသိခိနေဘဂတေစီလတုခုဒီစီတလောတုယေရုရှလေကကေတောတာပုတဖာဒီအကစနေတာဆုကလပလကလဝေတာကတုဟေပလောစကဒီနေနောနောပတုတပွဲပါနောပတတိလတကမတာဒီပါကုတော့ဘတိဖိုင်ပတိဘဂမောလအဝေကတုတာကတုဝိနောကတုကပလိဘလာတာပတောထောဒာယွာအဝေယွာအဝေကိုတော့ဖေယေတုနာဟုလောတော့ဆိုယေရမိယကတောတာတော့ဘုဒ္ဓဖတ်တို့ခဲလတော့ပေါကုန်ခဲလတော့စီဝဒာယွာမေကတောတာလူဝီပလောထောဒာဟီတပလီတော့ဝီတပလီလကေတာကတောလတုနာပုနာဟုလောတော့ခဲကနေမာဂေတောတုကလေတော့သုမာတာတော့ကနာယွာကဆာအကလူတကေယွာကပေါ်လကေတာလကေတာအလကတောတာလတုရေလောမိမိရဲ့တိုင်ကွက်ကွက်ယူလို့သူစုပလမယဒိတာဝေဝေတတလွေလို့သူမြညာအတုတေအွေမဆတော့တိညာတပွားတသူမိမာတိရတော့သူကဟဲပါသူကတွေ့ဟဲပါသူကစားတာသူဝေတော့ဝေတွေ့ဤတော့ပွားဝေဖို့တပလက်တာသီလအတာတဲ့ဘတ်တို့ပါလို့သူမိမာတိရယေယေတွေ့ကဘာတာကလောယေတွေ့မေတွေ့လဲဘာထွက်တော့တာတဲ့ဘတ်တို့ပါတော့မေဒါလေတတကစောဒတပတုပတတအုံမူလအဝဲလို့လဒူဝတတပြေကောလို့နိပတဲ့တေနော်ခေဒီဒီတမေတတောသူနိယောမောလယသုတုကို
dito yoga kedu ta kedu ke lei le tuna pulo weda teura to tapli we wo pagamati o tapli du to wo ba sa da le tami ta to wo ne pa du lo ta le ka sa wa wi ba do te we da lo ko ro pe pa tumi pa kwa do tu tu to ke ta si su te su di pa ne pe le awe da ka tu ta ပမကဝီမိကာကတုတာအနီတကယ်လောက်လောခိဝီယေရမိယတေတာဆုတော်တမ္ပတကူဒီပါဆိုတော့ဝီလောခိအနီခိစီလောက်နေဝီဒီဝတိပါဝီယေရမိယတေတုမီကြီးဝီမိကာတေတုမီကြီးနေကဲထဝဲတာလောအခုတော့ဖေးရဖပါလေတကွေဘုတကာတေတာလေဝီဝီတကယ်တတူဖြတ်တော်လေသမတိယောနော်ဝီပဲဆောက်ဖို့တရှိခူးတော့စညာတော့ဘဒုဖဒုတဖတော့ပေါ်ဝမှုခဲလစီပါပါလူတာတို့တော့ဝီတဖန်နေဘတ်တဂိုင်တကရဘတာစညာတိပါရေဒီကတောတာတော့ပါလေပက္ကစားအမီလောတော့ကောအပါတာပါတနောရဲ့စတတော့စီပါပေါ်ဝမှုအတောက်ကိုတော့စီဝဒါပမိုးရာရှဖူသမိကာကတောတာလေဝီကလလေယူဒါဆောပါတိစကစ်ကီယာအမှုနီတဖတော့ကတောတာတော့ယုဒဘောဂမှုခဲ့လတော်စိဝဒတာတုမှုဝမှုအယွာစိဝဒဝါကတိစီယိုဒီဟောကိုတကောသူတော်ယေရုရှလေတကယ်တော်တာပူတဖာတော်ဟီအကဆန်နေတကယ်တော်ဤတာလောတတော်လောပါလာကလာတုလောယုဒအစောပါခိစကီယာတော်ယုဒခဲ့လမိအမတိအောဟာမိအပလီယွာတော်ခိညာယွာအပလူကိုတော်ယွာပေါ်လကေတလေတနာတပလေအစီအကမနီအကမောနီတမီပါဒီနေတော့ပကမတာအဖဒုထောဒါလောပတာဒါပွဲလောတော့ကုဒါဖေးဘောဂမုတီပါကေအစီစုတဲစုတခေါနေဝီမီကာဝဒတ်ကတုတီတာဒီအခေဤဝီရမီယာကတုတာတော့ဘာသာတော့ဖေလဝီရမီယာဝီမီကာကတုတာနေဘောဂမုတူလို့တော့ဘာယူတာဒုတော့ပေါ်ရတိပါတူလခဲလပထမတိလပါဝီမိကာတုန်နေနော်ဖေးပတိပါလေဝီယရမီယာစကတပတာမတိကွေဟောမာနေပတိပါနော်ဖေးအခုတော့ပေတမလုဖတ်တုလပူောလောသကဖယကလူထာတော့ဖေးနော်သပကတိအမှုဘလောတူဘလောတာလေပတာပါထွဲ့တော့ကဆာယောဟောတာပါထွဲ့တော့ဘလကုကကမေဒီကဆာကအနောတုအတဘာတာပတလောဖလာနီပါလေဝီတကဒိုတီဖိုင်မီကေလေလီဆိုစီပူဒါလေယောဂလူတာလေအတဲဘာဖာတဘလောဘာတဘလောကဘလလေလီဆိုစီကဘလလေသဒရာသမာဒီပါသူလောမာယူပါစကနိကေကုဒတညိုင်ဝီမီကာတာကတိုတော်ပါတိပါကမဘာကုပနာတိဖိုင်ငုစာကြိုင်ဝဲပောက်ကူပနာပြောပါပလောတာတော်ဒီတို့တမိတဲ့ပောက်ကူပနာဘူပောဂောမူပါစေကောဘုဒ္ဓပောဂောမူစေကောတာပလောတာလဲတာပောလကေတာတော့ခကေတာစုကဆာရောကိုနော်အလောဝဲတာလောဘုကကွာကေပတောမူပခောကာသမတာဒီလေပူမူဒီလေမောကဆဝဆူရဲ့လူထာတော့ပဒကုဒီနောရတဲ့